Mingla Bashi, Yat Kenny Nizzi, a change you champion. Say when you go no jazzy though. The Nederland sees him ma, Joseph Varishi. Ogola de Yenny. Leo Bados Gadi, we Piama see Chedo, she shall choosing him to eat. Doctor Jan can you not sing up near set it. We need Cheta do sweetie. သင်မြတ်နှစ်လိုပွဲကောင်းသည့်ဤသူအချိန်တန်မှတ်ပြောသည့်လျောက်ပတ်သောစကားသည်လေသင်မြတ်နှစ်လိုပွဲကောင်းပါသည်တုတ်တန်ကျန်ခန်းကြီးဆက်ငါအငယ်23တွင်လူသည်ပြန်ပြောသောစကားအဖြစ်ဝမ်းမြောက်စရာအကြောင်းရှိ၏အချိန်တန်၍ပြောသောစကားသည်လေအလွန်လျောက်ပတ်ပေ၏ဟုဖော်ပြထားပါသည်စေမှုထံဟောင်းသာသနာပြုအမျိုးသမီးတယောက်သည်ကင်ဆာရောဂါကုသသည့်အခါ၌ တေလူဆဲဆဲဖြစ်ကားတတိယသေးတော်လဲစကားမပြောနိုင်တော့ပါလူနာကြည့်ချိန်မပိတ်မီညနေခင်းအချိန်၌ဝိညာဉ်တော်နှင့်ပြည့်ဝတော်တင်းအုပ်စရာတယောက်ကသူမကိုတွားရောက်ကြည့်ရှုပါသည်သူသည်လူနာအပေါ်၌မှီ၍ဆောလမွန်တခြင်းခန်းကြီးရှိအငယ်9တွင်ပါတော်မိမိချစ်ရာသခင်၌မြောင်၍တောထဲကလာတော်ချိုသူက အဘယ်သူဖြစ်ပါလိမ့်မည်နည်းဟုသောနှုတ်ကပတ်တော်နှင့်အာပေနှစ်သိမ့်စင်မှာထိုအမျိုးသမီးသည်မျက်စိကိုဖွင့်၍ပြုံးရွယ်လိုက်သည်ထိုအပြုံးသည်သူမ၌ခံစားရသောဤလောကဤယောဂဝေဒနာများအတွေ့နောက်ဆုံးနှုတ်ဆက်ခြင်းပင်ဖြစ်သည်မနှက်မောမလင်းခင်မှာသူမသည်ဤလောကကိုစွန့်ခွာပြီးသူမ၏ချစ်သခင်ဖျားရှင်ထံတော်ပါ၌ဘုန်းဝင်စားသွားပါသည် ဤအားပေးစကားသည်မှန်သောစကားဖြစ်ပါသည်ချစ်တော်သူတယောက်ဆုံးသွားသောအခါသူ၏မိသားစုများငိုကြွေးဝမ်းနေပြီးကြေကွဲကြသည်တငယ်ချင်းများကနှစ်သိမ့်ခွန်အားပေးကြတော်လေသူတို့၏စိတ်နှလုံးကြေကွဲမှုမှတက်တာရာမရစေနိုင်ကြပါထို့အချိန်၌ဒေါက်တာ H.A. အပိုင်ငယ်9ခုကိုကာ၍ရေးသားထားသောစာဖြစ်ပါသည်၎င်းမှာညဦးရ၌ငိုကြွေးခြင်းသည်လာ၍တဲခုဤနန်းနဲ့ရ၌ကတခြင်းဆိုရသောအခွင့်ရှိဤဟု၍ဖြစ်ပါသည်အကျံပိုက်သည်ဖျားသခင်ဤမှန်ကန်တင့်လျော်သောနှုတ်ကပတ်တော်ဖြစ်ပြီးဝမ်းနေကြွယ်ခြင်းဤတန်ကြိုးကိုဖြတ်တောက်လိုက်တဲ့ကဲ့သို့ဖြစ်သွားပါသည် တနေ့တော့ကလူငယ်အစုအဖွဲ့လိုက်ခရီးသွားရင်းတယောက်တော်သူကသူတို့ဤကောလိပ်ကျောင်း၌သင်ခဲ့သောသင်ခန်းစာတစ်ခုအပေါ်အခြေခံ၍တမန်ကျမ်းစာကိုတန်တရားရှိကြောင်းအချင်းချင်းဆွေးနွေးကြသည်ထို့ဆွေးနွေးခြင်းအပြီးတွင်အချိန်အနည်းငယ်ကြာမှသူတို့အဖွဲ့ထဲမှစကားနည်းသည့်ငယ်ချင်းတယောက်ကအဖွဲ့သားများကိုတုတ်တန်ကျန်ခန်းကြီးဆက်ကို အငယ်၂၉တွင်ပါသောအရာကိုကိုးကားရွေးရွတ်ဆိုပြလိုက်သည်၎င်းမှာငတ်သာပညာတရားကိုပယ်စေခြင်းကတွင်တင်သောသူ၏စကားကိုနားမထောင်နေဟုရွေးဖြစ်ပါသည်။ဤကျမ်းပိုက်ကိုရွတ်ဆိုခြင်းအပြင်အဖွဲ့သားများအလုံးအံ့အားတင်သွားကြသည်။ဤစကားသည်ငွေနှင့်ချေထားသောရွှေကဲ့သို့တင်းမြတ်နှစ်လိုပွဲကောင်းသောစကားဖြစ်ပါသည်။ အများသိသောပုံပြင်လေးတစ်ခုမှာအင်္ဂါဆိုအမိရှိသောလူတယောက်သည်ပရိသတ်ရှင်၌မတ်တက်ရက်ကတင်းတို့ကိုးကွယ်သောဖျားသခင်ရှိလင်9မိနစ်အတွင်းမှာငါ့ကိုအသေးတတ်ပါစေဟုပြောပါသည်9မိနစ်လွန်သွားတော့လဲထိုသူမှမသေးပဲအသက်ရှင်နေခြင်းကဖျားမရှိကြောင်းကိုထုတ်ပေါ်ပြသရန်ဖြစ်နေသည်ထို့အချိန်မှာပရိသတ်များထဲမှယုံကြည်သူတယောက်က မစ္စတာအင်ဂါဆိုတင်ကဖျားသခင်ရဲ့ဂယုနာကိုငါးမိနစ်အတွင်းမှာကုန်ခန်းစေနိုင်မယ်လို့ထင်နေပါသလားဟုမေးခဲ့သည်။ဤသည်မှာအချိန်တန်မှတ်ပြောသည့်လျောက်ပတ်သောစကားဖြစ်ပါသည်။လျောက်ပတ်သောစကားကိုတင့်လျော်သောအချိန်၌သို့မဟုတ်အချိန်တန်မှတ်ပြောတတ်ခြင်းသည်ဘုရားသခင်ထံမှစုကျေးဇူးဖြစ်ပါသည်။ဤကဲ့သို့သောစုကျေးဇူးဖြစ်သည့်နှစ်သိမ့်ခြင်းစကား ခွန်အားပေးခြင်းစကားနှင့်တတိပေးခြင်းသို့မဟုတ်ဆုံးမသွန်သင်ခြင်းစကားများကိုအချိန်တန်မှပြောနိုင်ဖို့ပြောတတ်ဖို့အတွက်ခွန်အားယူကြပါစို့။ဤအစီအစဉ်သည်
နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်